နောက်တစ်မျိုးပေးမယ်အချစ်ကိုကစားတဲ့လူတွေကြည်လိုက်နောက်ဆုံးစတိတ်မှန်းဘလို့ဖြစ်သွားတယ်အချစ်ကိုကစားတဲ့ကောင်လေးကြည်လိုက်ပိန်စားဖြစ်မသွားဘူးအချစ်ကိုကစားသွားတဲ့ကောင်လေးလူမိုက်မဖြစ်ဘူးလားဖြစ်သွားတာပဲအချစ်ကိုကစားတဲ့ကောင်လေးကနောက်ဆုံးတတောင်းစားဖြစ်သွားတာပဲဒါကြောင့်ငါဘယ်မိန်းကလေးမှမကစားတော့တာငါဆုံးဖြတ်ချက်ဘယ်မိန်းကလေးကိုမှမျောလင်းချက်မပေးဝတ်လေမှာဆိုလို့တချို့အချစ်ကိုကစားသွားတဲ့မိန်းကလေးတွေချီလိုက်အသက်ကြီးတဲ့ပူတော်နဲ့ရသွားတာပဲတချို့အချစ်ကစားသွားတဲ့မိန်းကလေးတွေကနောက်ဆုံးလမ်းဘေးကပြည်သက်စာမှဖြစ်သွားတာပဲအချစ်ကိုကစားတဲ့ကောင်မလေးတချို့မလေးစားတဲ့အချစ်ကိုမလေးစားတဲ့ကောင်မလေးတချို့ဆိုကြည်လိုက်ဒုက္ခတောင်းပေါင်း6000အပူတွေနဲ့ရင်ဆိုင်ရအချစ်ဆိုတာမျောလင်းချက်မပေးနဲ့အဲ့ဒါပဲမပတ်တတ်နဲ့မချစ်ရင်မပတ်တတ်နဲ့ချစ်ရင်တော့ပတ်တတ်မျောလင်းချက်မပေးနဲ့အနာဂတ်အကြောင်းတွေမပြောနဲ့တာယာမှုအကြောင်းတွေမပြောနဲ့အဆက်တွေဖြတ်လိုက်မချစ်ဆိုတော့မဆက်တွေတာဘူးကောင်းဆွဲထားရင်နောက်ဆုံးကြရင်ကိုယ်ပြန်ဆူးတဲ့ဓာတ်တစ်ချက်လိုပဲနောက်ကနေလိုက်နေတဲ့တစီတစ်ကောင်လိုပဲအချစ်ကိုမလေးစားတဲ့လူတိုင်းခမင်းမြနှဆိုးကဆိုးမိုးသွားအချစ်ကိုလေးစားတဲ့လူတိုင်းကနတ်မြက်နတ်ကောင်းကဆောင်းလျှောက်တယ်အချစ်ဆိုတာလေးစားရမလေးစားရင်တော့ဒုက္ခရောက်ဒီလောက်ပဲအချစ်ကြောင့်လည်းအများကြီးပြောပြီးမင်းတို့တဘောမပေါက်ရင်တော့ငါလည်းမကြည့်နိုင်တော့